မြလာပါရှင့်ရန်ကုန်ခေတ်ရဲ့မနာခေတ်တရင်တွေကိုတင်ဆက်ပေးပါမယ်ရှင့်ကချင်းလူမျိုးတွေဘောလူမျိုးတုံးတက်ဖြတ်မှုအကြက်ဖက်စစ်ကောင်စီလှုပ်ဆောင်နေရင်လို့ကယရင်တဲင်းနဲ့ပြောင်းကြတဲ့တာဝန်ခံဘိုးဘကြီးနော်ဘူဘပြောပါရယ်။ကယင်ယူအုပ်ချုပ်နယ်မြေမှာကိုးလာတာဖြစ်ွားခဲ့တဲ့တိုက်ပွဲတွေအတွင်းစစ်တပ်ကအရာရှိရာဇံတွေအပါအဝင်အကြက်ဖက်စစ်သား1000တောင်လေးပါတေတော်ရတဲ့တရင်ပါဝင်တော့စိုးရတဲ့တွေကိုတင်ဆက်ပေးပါမယ်ရှင့် အခုပထမဆုံးတင်ဆက်ပေးကျင်တဲ့ဒီပုဒ်ကတော့ကချင်းပြည်နယ်လိုင်ဇာမှာရှိတဲ့စစ်ဘေးရှောင်စခန်းကိုအကြဖက်စစ်ကောင်စီတက်ခတ်ခဲ့မှုဟာကချင်းမျိုးတွေကိုလူမျိုးတုံးတတ်ချက်မှုဖြစ်တယ်လို့ခံယူထားကြ။ KYA ရဲ့သတင်းတွေပြန်ကြားရတဲ့အဝကဘုံငူးကြီးနိုဘူကပြောပါတယ်။အကြဖက်စစ်ကောင်စီဟာအော်တိုမားလာကွယဲနဲ့ညတကောင်ရံအခြေမှာကချင်းပြည်နယ်လိုင်ဇာနဲ့နှစ်မှန်ခန့်အကွာမှာတည်ရှိတဲ့မုံလိုင်းခက်စစ်ဘေးရှောင်စခန်းကိုလက်လက်ကြီးတွေနဲ့ပြခတ်ပြီးပြင်းရမြင့်ဘုံကိုဒရုန်းနဲ့ကျချတက်ခတ်ခဲ့တဲ့အတွက်ကြောင့် ကလေးစတဝိုးပါဝင်ပြည်သူ29သိဆုံးခဲ့ရတာလည်းဖြစ်ပါတယ်မုံလိုင်ခက်စစ်ဘေးချောင်စကန်ဟာတက်စကန်တွေမရှိသူလို့လက် net တွေလဲတူလောင်ထားတာမရှိဘူးလို့ဘုံဘူးကြီးနော်ဘူးကပြောပြပါတယ်ဘုံကြတာဟာလက်မကြီးပေးမှဖြစ်ပြီးအင်မတန်ကြီးတဲ့ဘုံဖြစ်တဲ့အတွက်ကြောင့်ပဝန်ကျင်ကအိမ်တွေပါပျက်စီးကုန်တယ်လို့လည်းဆိုပါတယ်ဘုံကြီးမကျဲချခင်120မမနဲ့ပြပြီလက်လက်ကြီးချဲပြီးရအောင်မလဲဆက်လက် net တွေနဲ့ပါပြစ်ခတ်တယ်လို့လည်းသိရှိရပါတယ်အကြက်ဖက်စစ်ကောင်စီတက်啊 ခန္ဓာကိかかုယ်ရတေいいာင်ဘက်ကနေလက်လက်ကြီးအမြောက်တေလေးပြစ်ခတ်ပြတဲ့နောက်မှာပြင်းအားမြင့်ပုံးကိုတချာခဲ့ပြီးဆက်လက်နဲ့တွေလည်းပြစ်ခတ်ခဲ့တယ်လို့ဗိုလ်ကြီးနော်ဘူကပြောပါရယ်မွန်လန်ခဲကျေးရွာစစ်ရှောင်းစခန်းတက္ကမမှာအင်းအားပြင်းထန်တဲ့ပုံးသေးတွေပတ်ဝန်းပြီးပေါက်ကွဲတဲ့တိနေယာနဲ့ပေနေယာခန့်အထိတက်ရောက်မှုရှိခဲ့တယ်လို့အန်ယူဂျီလူ့ကိုယ်စားယာဝန်ကြီးဌာနကလည်းတတင်းထုတ်ပြန်ထားပါရယ်ဒီတက်ခတ်မှုဟာကချင်းလူမျိုးတွေကိုလူမျိုးတုံးတက်ခတ်မှုလို့ခံယူထားပြီး စေကြရုံကိုရောက်တော့နန္ဒာကတိဖို့လိုအပ်တယ်လို့လေဘုံငူးချင်းနော်ဘူးကပြောကြလိုက်ပါတယ်လက်ရှိမြန်မာနိုင်ငံအခြေအနေကိုပြည်ဆိုင်းရဖွယ်စည်းတွေအနေနဲ့ထဲထဲဝင်ဝင်စစ်စေးဖို့အရေးယူဖို့အခြေအရောက်ပြီလို့လေဘုံငူးချင်းနော်ဘူးကတိုက်တွန်းလိုက်ပါတယ်ရှင့်ဒီတခါမှာတော့ကရားပြင်းနေတဲ့ရှမ်းပြည်နယ်ဆက်မော်ဒယ်မျိုးအနည်းကအကြက်ဖက်စစ်ကောင်စီတက်စကန်ကိုဝင်ရောက်တက်ကတ်ခရရမှာအကြက်ဖက်စစ်ကောင်စီတက်တာ၁၀ထက်မနဲ့ထေသွားတယ်လို့ Krani Revolution Union KRUC ကနေသိရှိရပါတယ်။ Autobala ကုယ်ရနေမှာ మో ပြမျိုး Don't do ထန်ရွာယထာတလန်းနေအကြက်ဖက်စစ်ကောင်စီ Taskcan ကိုပြည်သူကာကွယ်တပ်ဖွဲ့ဝင်တွေကဝိုင်းအောင်တက်ကတ်ခဲ့ရမှာအပြန်အလှန်ပြစ်ခတ်တိုက်ပွဲဖြစ်ပွားခဲ့ပြီးအကြက်ဖက်စစ်ကောင်စီဘက်ကဆေးဦးထံမှနေတေတော့ကအများအပြားလည်းထိခိုက်တန်ရာရှိခဲ့လို့လည်းသိရှိရပါတယ်။အဲ့ဒီတိုက်ပွဲတွေအတွင်းအကြက်ဖက်စစ်ကောင်စီတပ်ဟာလက်လက်ကြီးပြစ်ကိုအမြောင်များကိုအသုံးပြုလာ စက်ကိုအများအပြားရောက်ရှိလာတာကြောင့်စကန်သိမ့်ပိတ်နိုင်ခြင်းမရှိပဲပြန်လည်ဆုတ်ခွာခခဲ့ရလို့လည်းသိရှိရပါပါတယ်။ဒီထက်ခိုင်ဖို့မိုဘဲ PDF, Lycor Local PDF KRU, Calalata နဲ့ပြည်တွိုကာကွယ်တဲ့ Dimoso DMO Local PDF တို့ပုံပေါင်းတက်ခတ်ခဲ့တာပြပြီးမိုဘဲ PDF တစ်ဖက်ပွဲကရဲဘော်မောင်ရိုးဟံအားစွန့်ခခဲ့ရပြီးသုံးခန့်တန်းရရှိခဲ့လို့လည်းသိရှိရပါတယ်။တန်ရရှိတဲ့ရဲဘော်တွေကို လွန်ဂျုံနဲ့နေရာကိုပို့ဆောင်ထားပြီးစေကူတောင်ပို့နေတယ်လို့လည်း라이코လို့လည်း PDF ဘောသတင်းငွေပြင်ကြရဲဌာနကတတင်းထုတ်ပြန်ထားပါတယ်ရှင့်။တလင်းတိုင်းဒေသတတင်းတပုတ်ကိုတင်ဆက်ပေးတင်ပါတယ်။တလင်းတိုင်းဒေသဒဝဲမြင့်နယ်မှာအကြက်ဖက်စစ်ကောင်စီတက်ကဖမ်းဆီးသွားတဲ့ပြည်သူသုံးဦးတက်ကတဦးရဲ့ရုပ်လောင်းကိုဒဝဲမြင့်တဲမှာပြန်လဲတွေ့ရှိခဲ့တယ်လို့ဒေတာတွင်တတင်းမီတွေကနေသိရှိရပါတယ်။အောက်တိုဘာလ10ရက်နေ့က တဝဲအချင်းထောင်ဝဏ္ဏူပြစ်တတ်ခံရပြည့်ရောင်းမှာရေဝိုင်းရာဘက်ကိုအချက်ဘက်စစ်တပ်စစ်ကြောင်းထိုးခဲ့တာလည်းဖြစ်ပါတယ်အဲ့ဒီကြေးရနေမောင်မဲရှောင်းရွာကိုလည်းဝန်ရောက်ခဲ့ပြီအသက်70ရွယ်ရှိတဲ့ခလေးတူဦးပါဝဲအသက်30ဝန်းကျင်ရွယ်ရှိတဲ့အမျိုးသားနှိုးကိုလည်းဖမ်းဆီးတွားခဲ့တာလည်းဖြစ်ပါတယ်ဂျက်ဘက်စစ်တပ်အားဖမ်းဆီးတွားပြီးတပတ်ခန့်အကြာမှာအမျိုးသားနှိုး ਨੇ ကိုယ်သားခရဲ့ရုပ်လောင်းကိုကမျောကင်းရွာနေတဝဲမြစ်ထင်းမှာပြန်လည်တွေ့ရှိခဲ့ရတာဖြစ်တယ်လို့လည်းပြည်သူတွေကနေသိရှိရပါတယ်။ဖန်စီတော်သူတွေဂျက်ဖက်စစ်တပ်ဟာမောင်မဲရှောင်းရွာအနောက်ဖက်ကရိုးစိတ်ကိုခေါ်ဆောင်သွားပြီးမြစ်ဆိပ်ဘက်မှာပြတ်တက်လိုက်တာဖြစ်နိုင်တယ်လို့ပြည်သူတွေကခမန်းဒေါ့ဆိုနေကြပါတယ်။အဲဒီနောက်ဖန်စီခံရသူတွေကကိုမျိုးဆွေအင်ဂျင်အရှောင်းဒူရရဲ့အလောင်းတစ်ခုကိုလည်းတဝဲမြစ်တွင်းမှာပြန်ပေါ်လာတယ်လို့ပြည်သူတွေကပြောဆိုနေကြပြီ။ အတည်ပြုနိုင်ခြင်းမရှိသေးဘူးလို့လည်းသိရှိရပါဗျ။အဖမ်းခံထားတဲ့သူတွေကအသက်70နှစ်ရွယ်ခလေးရဲ့90ဆတွယ်တင်းကိုတော့လက်ရှိအချိန်အထိမသိရှိရသေးပဲ။တပ်ဖြတ်ခံရမှာကိုမိသားစုဝင်တဲ့ပြည်သူတွေကစိုးရိမ်နေကြတယ်လို့လည်းသိရှိရပါဗျ။ဒါအပြင်ပလောမြနယ်မှာလည်းဖမ်းဆီးခံထားတဲ့ပြည်သူ73ရွယ်အခြေအနေကိုမသိရှိရသေးဘူးလို့ဒေသခံတွေကပြောပါတယ်ရှင်။ဒီတစ်ခါမှာတော့ KNUK မြို့သားစီယောကိုသူလေအုပ်ချုပ်နယ်မြေမှာကိုးလာတာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေတွင် အကြပ်ဖက်စစ်ကောင်စီဘက်ကအရာရှိအရာခံတွေပါဝဲအကြပ်ခံစစ်သား၄000နီးပါးတေသွားတယ်လို့ KNU ဘိုးကသတင်းထုတ်ပြန်ထားပါရ။၂၀23ခုနှစ်ဇန်နဝါရီလ၁ရက်နေ့ကနေစက်တင်ဘာလ၃၀ရက်နေ့ထိ KNU KNU သား CEO ကော်သူလေအုတ်ချုပ်နယ်မြေတွင် KNU သားလူမျိုးရဲတက်မတော် KYN လေ KNU သားလူမျိုးရဲတက်ဖွဲ့ KNDO တို့နဲ့အကြပ်ဖက်စစ်တပ်တို့ကြားမှာတိုက်ပွဲကြီးတိုက်ပွဲငယ်ပေါင်း၃,၅၂၀ကျင်းဖြစ်ပွားခဲ့တာလည်းဖြစ်ပါရ။အဲဒီတိုက်ပွဲတွေတွင် အကြမ်းဖက်စစ်တပ်ကအရာရှိအရာခံတွေအပါအဝင်အကြမ်းဖက်တပ်သားပေါင်း3865ဦးထေသွားပြီး2160ဦးထိခိုက်ဒဏ်ရာရှိခဲ့တယ်လို့လည်းသိရှိရပါတယ်။တိုက်ပွဲတွေအတွင်းကရင်မျိုးသားလူမျိုးရေးတပ်မတော် KNL ကကရင်မျိုးသားကာကွယ်တပ်ဖွဲ့ KNDU ဘက်ကတိုင်းပြည်နယ်လူမျိုးတွေတရာ122ဦးဟာအသက်ပေးလူခရာပေး399ဦးဟာထိခိုက်ဒဏ်ရာရှိခဲ့တယ်လို့ KNU ဗဟိုထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင့်။ ဇကန်တားတဲ့တပုတ်ကိုတင်ဆက်ပေးကြပါမယ်။ဇကန်တားဝက်လက်မြို့နယ်မှာစစ်ရင်အား50ခန့်ရှိတဲ့လှားတော့တိုက်နယ်ရဲစခန်းကိုတိစုကာကွယ်အဖွဲ့တပ်ပေါင်းစုကဝန်းရောက်တတ်ခတ်ခဲ့ရမှာဂျက်ဘက်စစ်ကောင်စီဘက်ကခွန်နော့ဦးတည်သွားတယ်လို့ပြည်သူတွေနဲ့တော်လိုင်းတပ်ဖွဲ့တွေကလည်းသိရှိရပါဗါးအော်တိုဘာလာဆဲနဲ့မြေလ6နိုင်ကနေအော်တိုဘာလာ7ရက်နေ့မနေ့6နိုင်ထိပြည်သူကာကွယ်တပ်ပေါင်းစုတွေကလည်းလှားတော့တိုက်နယ်ရဲစခန်းကိုဝန်းရောက်တတ်ခတ်ခဲ့ကြရတာလည်းဖြစ်ပါတယ်။ ညလုံးပေါက်တိုက်ပွဲဖြစ်သွားကြတာဖြစ်ပြီးမနေ့ပိုင်းမှာ PDF တပေါင်းစုကပြန်လဲဆုတ်ခွာခဲရလို့လဲသိရှိရပါတယ်စခန်းသိန်းကိုတိုက်ပွဲဖော်တာဖြစ်နေတယ်နဲ့ငိုးရွာလာတဲ့တကြော့လက်လက်ကြီးတွေကအဲ့ရာတက်ပြီးအဆင်မပြေဖြစ်သွားရတယ်လို့0ပြောင်းကြားတဲ့ဘက်ကောင်းဆောင်ကိုသက်ကြီးကပြပြပါရတယ်ဒါပေမဲ့ရှေ့ရက်လက်လက်ငယ်နဲ့စခန်းသိန်းနိုင်မှုငိုးရွာကြီးတဲ့ကနေတညလုံးစခန်းကြီးကနေကျိုးစားတက်ခတ်ခဲ့ပေမဲ့လဲနောက်ကျောင်းပြန်ဆုတ်လာခဲ့ရတဲ့အတွက်ကြောင့် ပြည်တွဲကိုအောင်မြင်မှုတွေချပြမပေးနိုင်တာဖြစ်သွားတဲ့အတွက်အနူးညွတ်တောင်းမှန်ပါတယ်လို့လည်းကိုသက်ကြည်ကပြောပါတယ်။ဂျက်ပဲစစ်ကောင်စီတပ်ဘက်ကလည်းတင်းဆုံးတဲ့စစ်သားခွန်တွေအမင့်ပြန်က yeskhan နောက်ဘက်ကပီတူအိမ်ငါလုံးတဲ့ကိုစစ်သားအလောင်းတွေထကမင်းရှိုးတကြော်ထုတ်ခဲ့တယ်လို့လည်းသိရှိရပါတယ်ရှင်။အခုနောက်ဆုံးတိဆက်ပေးကျင်တဲ့တဲ့ပုဂ္ဂိုလ်ကတော့မကွေးတိုင်းပခောက်ကိုရည်စုံနဲ့မြိုင်မြို့နယ်တို့ကထောင်နဲ့ချီတဲ့စစ်ပေးရှောင်ပြည်သူတွေတဲ့ စေဝါဆန်းရိပ်ခါရီအရေးပေါ်လိုအပ်နေရလို့ရွှေညာမြ PDF ကတာဝန်ရှိသူတို့ကပြပြပါရတယ်။အော်တိုဘာလဘိုင်းကနေစတင်ကအကြပ်ဖက်စစ်တပ်ဟာပကုတ်ကိုမြို့နယ်ဇေဇုန်နဲ့မြန်မြို့နယ်တို့ကကျင်းပါတွေကိုစစ်ကြောင်း၄ချောင်းနဲ့ဆင်းနေရာကကြောင့်ထောင်နဲ့ချီတဲ့ပြည်သူတွေဟာဘင်းလုံရယာကိုထွက်ပြေးတင်းရှောင်နေကြရတယ်ဖြစ်ပါတယ်။ပြည်သူတွေထွက်ပြေးတင်းရှောင်နေကြတာဟာဆက်ရဲဝန်းကျင်ရှိပြီးပကုတ်ကိုရေစုမြို့နယ် ဉာဉ်မြွနယ်ကပြည်သူတွေပါအကုန်ပြေးနေရတာဖြစ်တယ်လို့လဲရှင်ညာမြ PDF ကတာဝန်ရှိသူတို့ကပြပြပါပါတယ်။စစ်ဘေးရှောင်ပြည်သူတွေကိုလူထမ်းလူသူတွေအနေနဲ့ရှင်ညာမြ PDF ရဲ့ Facebook Page ကိုဆက်သွယ်လှူဒါန်းနိုင်လို့လဲသိရှိရပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်တရဲ့မနေ့ကတဲ့နေ့တွေကိုတင်ဆက်ပေးရပါတယ်။ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျမအမြပါ။